ရုပ် lifestyle ကိုကြည့်ရှုနေသောပြည်တွင်းပြည်ပရဟန်းရှင်လူပြည်သူအားလုံးကျမ်းမာချမ်းသာဘေးရန်ကွာလူရဆန္ဒပြုကြပါစေ။ယခုကာလသည်မေလ19ရက်နေ့25ရက်တရပတ်ကိုရောက်ရှိလာပါပြီ။ချိုးရီနတ်ခတ်တီရွှေပြောင်းသလိုကဘာကြီးရဲ့ကံတရားနိုင်ငံရဲ့ကံတရားတဦးစီတယောက်စီရဲ့ကံတရားတွေကလည်းဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်နဲ့ပြောင်းလဲနေတာ။အခုကတော့အများနဲ့ဆိုင်တဲ့ကံတရားဆန္ဒရည်ပွားတယ်အားလုံးတတ်သိနားလဲတော့ဟောပြောပြီးမှဖြစ်ပါတယ်မိတ္တရည်ပွားတယ်ဆိုတာမတ်27နဲ့ AP 20ကြားမှာမွေးဖွားသူတွေဖြစ်တယ်ယခုမေလ19နဲ့25ကြားမှာမိတ္တရည်ပွားတွေဟာအဟောင်းအဟောင်းတွေပြက်ပြီးအတိတ်အတိတ်တွေကူးပြောင်းပြီးစိတ်ပန်းလူပန်းအခက်ခဲကြတဲ့ကနေအောင်မြင်မှုတွေတိုးတက်လာတဲ့အချိန်ကာလကြပိဆက်ခဲရတဲ့မောပန်းနွမ်းနဲ့မှုတွေကြမ်းတမ်းခက်ခဲမှုတွေလောကဓာတ်နေပြီးသွားပြီတာယာအေးချမ်းတဲ့ရတ္တဘတ်ကိုရောက်လာပြီအခြေရေးတွေကောင်းမယ်နှလုံးသားကိစ္စတွေကောင်းမယ်ငွေကြေးတွေလက်ပတ်မယ်ရည်ရွယ်ထားတဲ့စာချုပ်စာတမ်းတွေလောက်ကင်ထားတဲ့ဟာတွေခရီးသွားမယ်ကိစ္စတွေအောင်မြင်မယ်ကားဝင်မယ်ယင်ဝင်မယ်လက်ဆောင်ကောင်းရမယ်မြေဝင်မယ်အိမ်ဝင်မယ်ကံကြောင့်ဖြစ်တဲ့ငွေကြေးတွေရတဲ့ကာလဖြစ်တယ်။ကျားမကြီးဆိုင်ရာတွေလည်းလန်းလန်းစန်းစန်းမှာပဲ။အညံ့မရှိဘူးလားဆိုတော့အ ਨੇ အချင်းရှိတယ်။ဘလို့လူမျိုးတွေလည်းဒီရာဒီဘွားထဲမှာပဲစုံနှစ်ကြတဲ့လူမျိုးတွေ။ကျားမကြီးနည်းနည်းခရူးဆိုင်။ဥပမာ22 44 66 88ဒါမျိုးကိုစုလို့လား။အဲ့ဒီကျားမကြီးပဲကြံတဲ့ပြဿနာတော့တိတ်မရှိပါဘူး။အရာရာကံကောင်းဖို့အိမ်မှာကောင်းခြင်းနဲ့ပါတဲ့မုံကောင်းခြင်းပေါင်းတို့ကောင်းခြင်းနဲ့လုတ်တဲ့မုံတို့တမျိုးမျိုးပြီးတော့ရွှေရည်အေးလူဟာမျိုးဒါမှမဟုတ်အချူရည်အေးအေးအားလာနဲ့တွဲပြီးအိယာဖရားမှာခုနှစ်ရက်ပတ်လုံးလှူတပြေပန်းလေးနဲ့ပြီးတာနဲ့24ပစ္စည်းပဋ္ဌာန်းအတူရှစ်ခေါက်အရရှိမျက်နှာရည်စူးပြီးတနုံနေတောင်းအတွက်တစ်ခေါက်ဟေတုပစ္စည်းရောကနေစပြီးတော့နော်အတလူ24ပစ္စည်းရှစ်ခေါက်ကြမယ်ရွတ်ပေးပါညနေရောက်ပြီဆိုတာနဲ့ခွေးစာခူစာငါးစာရသလိုလိုက်ကျွေးပါအဲ့ဒါဆိုရင်အကြီးအကျယ်ကံကောင်းတာတွေ့ရပါမယ်ထီထိုးခြင်းနဲ့ဆိုရင်တော့38 83အတွဲကိုထိုးပါအနက်နဲ့အနီရလွှဲရင်ကြံတဲ့အယောင်တွေဝတ်ပါအားလုံးတော့ဖြူပိဋကကြီးဘိယခတိအနေခတိဒုက္ခခတိနေကင်းဝေးပြီးကြာမှချမ်းသာကံကောင်းလူရာဆန္ဒပြကြပါသေးဗျာ